소예인아소예인아두치킨로묘봐하고아이로묘또봐아얀짱아이가사카치비라โอ้มองเลยอ่ะทีละเมียวพี่ว่าซอยยินเจ้ยบ่เนาะกาวอยู่ดาบ่เนาะดูมาเลยกาวอยู่ดาบ่เปียวดาบ่เปียวเนี่ยไม่ผิดไหนอูโลเปียวได้ดูริโหแล้วผิดอย่างลงปะมั้ยซอยใส่เนี่ยมั้ยอเมียจูซาอยู่เนาะโหอเมียโดไม่ရှိอ่ะเนาะมาอะกางซงเล็ดซองมั้ยอะกางซงอมวยมั้ยดีมาเนี่ยอะกางซงอมวยมั้ยถ้าก็อาจีซงอะมาอาจีซงถ้าก็อะมาดุริยามาจันเนี่ย3ယောက်ကကျတော့ဘန်ကောက်မှာအလုပ်လုပ်နေရယ်ကျွန်တော်ကတော့အငယ်ဆုံးပေါ့နော်အလုံး6ယောက်မော်နမ6ယောက်ပါအဖေမီးလေးရောဖေမီးရောမရှိတော့ဘူးအဲအခုဆို9နှစ်လောက်ရှိပြီပေါ့ဟုတ်ဟုတ်ကဲ့အမတွေပဲအဖေနဲ့မိပဲပေါ့ဟုတ်သေးသွားဆိုလို့အဲ့ဒါမျိုးပဲမောင်လေးကတယောက်3ကောင်နဲ့ပညာပြောတော့ပေါ့အဲကိုကဝမ်းသာတယ်ပေါ့နော်အဲကိုမောင်လေးနာမည်ကြီးတီဝါဆိုတော့ဝမ်းသာတယ်ပေါ့နော်အဲအဲ့တော့ပြောပါသစ္စာလမ်းနေလေတောက်လျှောက်ကြည့်ရတယ်တောက်လျှောက်ကြည့်တယ်ပဲကြည့်ရတာခုနကတော့ဘဲဦးတော်ဘဲဦးဟင်းတော်သူကဆလန်ကာဆလန်ကာနေလားအဲ့ဒါကြည့်ရင်ကြည့်နေဘဲဦးကြောက်ထားတော့ဘဲဦးတော်တူပါတယ်တိမ့်မဲ့ပါတယ်ဆလန်နေမှာမျောပါဘောအထိုင်ရောက်ဆိုမီးလာပြီဆိုရင်ဖွေးပြီးကြည့်ချင်တယ်ပေါ့နော်အဲကိုမုံလေးဆိုတာဟုတ်ကဲ့ကြည့်ရအားမရဘူးမမိတာတဲ့ပြပါเออมีจ๋าตะโหช่อยนาเตะได้ค้าบ่เนาะช่อยนาเตะค้าโอ้หมองเลงูซะโอ้อปอหูมาจี้ดะงูแล้วสิมาแล้วมาดงูจี้ดะลูกงูมาจี้อ่ะเมยตริยะว่าบ่เนาะเออตริยะว่าเด้โหเรียนบาเลปลูเปียวบ่ซอดอโหมีเยละจ๋าซอดอ๋อมาจี้ละจ๋ากูละจ๋าจี้เอ้ดะลูกเซรานตวายดะลูกบ่เนาะเอ้นี่หมองเลป้าได้บาญาบ่เปียวเด้ကိုကလည်းအဲ့ဒီလိုမျိုးကြွားတဲ့စကားလည်းပြောမနာပူပူလင်းလင်းပတ်ခုံးတို့သူများတခုံးတခုံးပြောစကားတခုံးတခုံးပြောတာပေါ့နော်ကောင်းယူတာပေါ့နော်သူများလည်းကောင်းယူတာပေါ့ပျော်တာပေါ့ပျော်နေရကြိုက်တယ်ကောင်းကြိုက်တယ်တကားလုံးအိမ်တုံးကားတကားလုံးကြိုက်တယ်ပောက်ပွဲတဲ့ခံကြိုက်တယ်ပောက်ပွဲတဲ့ခါဟောပါလည်းပောက်ပွဲဟောသမင်းစားခန်းတော့အဖေနဲ့ရင်ဖြစ်တယ်ဟာဖြစ်အဲ့ဒါမကောင်းတဲ့အသက်တွေတင်ပြီးဟုံးလို့လားแม่มาอยู่ปี้ดิโลผ่อเปลี่ยนได้กว่าสุยชื่อก็อู้ส่องแลมจาลงไอ้กะคลีนมาเปียวเอออุงเหงทอดาถั่วเด้อุงเหงทอดาถั่วเด้อก็อาจจะมีจอกว่ะเออจอกว่ะนโกกระแรก็จอกดาเนจอกดานโกเด้อจาดาฉิดต่อฉิดเด้อไอ้เหมือนเนเนอณีดีป่ะไม่ไปไม่ไปตรุโลจินาอ๋อส่วนเนตรุโลจินาเนกูผิดฉินาอ๋อเนไอ้เหมือนเล้อ่ะบ่เนาะสออะไรตรุอ่ะฉิดเล่ฉิดเด้อจอกเล่จอกเด้อไอ้เหมือนโลลีเนี่ยตอกลอกว่ะအမေကကျတော့အသက်44မှာပဲကျွန်တော်မွေးရဆိုတော့အသက်ကြီးမှာပဲမွေးရဆိုတော့အမားတွေကကျတော့လည်းဟိုမရလောက်တော့ဘူးထင်နေတာပေါ့နော်17နှစ်အငယ်ဆုံးအမားနဲ့ဆိုတော့17နှစ်กว่าတယ်သူ17နှစ်မှာမှကျွန်တော်မွေးတာဆိုတော့ဟိုအသက်ကအကြီးဆုံးနဲ့ဆိုပို့ပြီးတော့တော့အဲ့လိုမျိုးဝေးဝါးပြီပေါ့နော်ဆိုတော့အမေအမားတို့ပြောပြလို့ရှိရင်တော့ဘိုက်ကြီးတုန်းကတော့မှအမေကအဲ့လိုမျိုးမယူတော့ဘူးဒါကြီးကိုဖျက်ချလိုက်မယ်ဆိုပြီးတော့အဲ့လိုမျိုးဒါတော့ကိုရကုတူကံပါနော်ခေါင်းမမနဲ့ထွက်လာပါနော်အဲအကြောင်းခေါင်းမမနဲ့အတင်းအမြာလို့ကိုစူးစားရတာပါနော်ဆိုတော့အမရိယာတော့မဟုတ်ဘူးအဲ့လိုမျိုးအာမွေးလာတဲ့မြားလည်းအကုန်လုံး main ကလေးပဲဆို main ကလေးပဲထက်ထွက်လာမှာဆိုတော့မဟုတ် main ကလေးဖြစ်ရောက်ကြလေဖြစ်သူတို့အာတရားရောက်လို့ကြအမရိယာအပြိုပဲရှိရယ်ဆိုတော့လိုချင်တယ်ဆိုတော့ပြောတော့အဲ့အမေကမွေးလိုက်တော့ရောက်ကြလေဖြစ်တော့အချစ်ခံရပါနော်တုံနေအောင်ချစ်ခံရဟဲ့အချစ်စအချစ်လက်ချစ်တယ်ဟိုတဲ့တောင်းနဲ့တောင်းနဲ့ပါဒါမှမစိုးဘူးလိုက်မှာဆုံးပဲလိုင်းမဆောင်ပဲချစ်တယ်အခါမမတို့ကိုဘာလဲအော်ကြီးဟစ်ကျန်မပြောဘူးပေါ့နော်အဲဒီလိုမျိုးနေပါဆက်တယ်မှမရှိအတိုင်းဝိုင်းလည်းမရှိတယ်ဆိုတော့ဘာလို့မှမယုံဘူးပေါ့နော်မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးပေါ့အဲ့လိုမျိုးဘာလို့မယုံလဲဆိုတော့ဒါလည်းကိုလုပြနိုင်တယ်လုပြနိုင်တဲ့အပေါ်မှာလည်းဟိုဘလို့ဖြစ်အခုချိန်မှာဆိုရအမင်းသားရဲ့အမားဆိုတော့သူများတွေပြောလို့ရှိရင်ကိုလည်းအဲ့လိုမျိုးဖြစ်စေချင်ပါအကျိုးစားကောင်းပြန်တယ်တိတ်တောင်ဖောက်ပြန်သေးတာပဲဖောက်ပြန်တာဘာဆန်းလဲကျွန်တော်ဖောက်ပြန်နေတာမဟုတ်ဘူးကျွန်တော်နဲ့ဆက်ရလက်ထက်ရတည်တာမဟုတ်ဘူးဆိုးရင်တော့ဆိုးရင်အဲ့ဒီလိုမျိုးဆိုးရင်ပါအားဆိုးရင်နာဒီချစ်ခင်လိုမျိုးပါဟောက်ကအဲ့ဒီလိုမျိုးတော့အယမ်းကြောက်တယ်အဲ့ဒါအိကာစကားကြည့်ပြီးတော့အိုးမောင်လေးကဒီလိုမျိုးဖြစ်သွားဆိုဘနောအမတွေကဘယ်လိုပြောရရင်ကြိုးပြီးတော့မောင်လေးအခုလိုမျိုးလေတူတူတောင်းရတဲ့ဝိုင်းကဘာမှမချူစမ်းဘူးအ
องไม่ถูกมองเลขอะไรปุ๊บพี่เอาเลยมาเลยสู้เราแต่เราตะข้ามมาเราบ่เนาะกูเนี่ยโอ้จริงๆไอ้ตัวเบี้ยใครมันเช่นถูกแล้วบ่อะไรไม่รู้กูเช็ดได้ยามันเนี่ยเอาไล่เช็ดไปเนี่ยมั้ยตูเช็ดได้ยามันเนี่ยเอาเลยกูเลยไล่เช็ดไปเนี่ยมั้ยไอ้หมออปี้อยู่เหมี่ยบ่เนาะเมนคลีส่วนเลยอะไรไม่รู้เว้ยบ่อกองลงอ่ะบลูอไตดาทีဆိုတော့ตั้มတ်ထားတာမရှိဘူးဘယ်လိုမျိုးအတိကအေးစေးစေးလေးနဲ့တောင်းတောင်းနားလည်မှုပေးနိုင်ပြီးတော့အပေးอยู่မျှလို့ရှင်တော့ရပါပြီသူရည်သားထားရည်ပါတော့တိလားတိလားအလုံးထားခဲ့ဘူးလားမပြောပြမသိဘူးမသိဘူးလားငယ်ငယ်တော့ငယ်တော့ငါသိတယ်ပေါ့ငယ်တော့ကဆိုကြောင်းနေဆိုကိုကမကြိုက်ဘူးနဲ့ဆရာမလာတိုင်းနာမင်းကလေးလိုက်ကြိုက်တယ်လိုက်စားပေးတယ်အိမ်ကတဲ့အမေကလာတိုင်းတော့မရှိတယ်ကိုဆရာမကလာတိုင်းတဲ့အဲตาချောချောလေးမွေးပြီးတော့တဲ့အဲဟိုကမလေးစားပေးဘာပေးကမလေးစားပေးဆရာမလာတိုင်းနာအဲ့ဒါအင်းငုံမရောက်ခင်ငယ်တည်းကဆရာမ3ယောက်လောက်ကအင်းရောက်ပြသွားတယ်။အေးရောက်ပြီပြီအဲ့ဒါလိုမျိုးစားထားလို့ဆိုပြီးတော့အင်းကိုလာပြောတာ။အင်းကိုလာပြောတော့ကိုအင်းနေဝင်တော့အကုန်လုံးကပြုံးစီပြုံးစီနဲ့ဖြစ်တာ။ကိုတန်း။ရန်ကုန်မှာနေတဲ့လေဒီလိုမျိုးပဲအမတို့စိတ်ပူပေါ့နော်။သူများပေါင်းဖက်ဟိုတဲ့ဖော်တွေကဘာလဲမှားလားမှန်လားပေါ့နော်။တယောက်ထဲပဲဆိုတော့စိတ်ပူတဲ့ဒီမျိုးပေါ့နော်။အဲ့ဒီမျိုးကစိတ်ပူတော့နေမကောင်းရဲ့ဘာလဲအဲ့ဒီလိုမျိုးအပေါင်းဖက်ဟိုမှားတာရဲ့ပေါ့နော်။အဲအဲ့ဒါစိတ်ပူတော့အဲ့ဒီလိုမျိုးအေးဟောက်ပါဟောက်တကယ်အဲ့ဒါအဲ့ကမောင်လေးကပြောတယ်မားတဲ့ဒါထိန်းတာတပေါ့နော်အဲ့ထိန်းတိုင်းတာမှားမှဆိုးလို့အဲ့ဒါဘွန်ဝါနေတဲ့တိုင်းတာမိရေလို့အဲ့လိုမျိုးတွေဘာလို့ဆက်မျိုးဖြစ်တယ်ဟောက်တယ်ဟောက်တယ်အဖေတို့မေတို့မရှိလို့ရှင်အကြီးဆုံးနှစ်ယောက်ကအဖေနဲ့မေပဲပေါ့ခါကြလို့ရှင်ပင်မန်းလို့ရှင်ပြန်လာတော့အဲ့လိုမျိုးဟိုအဆင်မပြေလို့ရှင်ပြန်လာတော့အများအားပြောရပါတော့ဒါပေမဲ့အဲ့ခါကြလို့ရှင်ကိုကဟိုအမားတွေကိုစိတ်ဆင်ရတာပြောလို့ရှင်သူတို့ဒီမှာစိတ်ပူနာပဲရှိရပါတော့ဆိုတော့မပြောဖြစ်ဘူးအာစင်ပြေလို့ပဲပြောတယ်အောင်ဒါပေမဲ့ဟိုအမားတွေကိုအဲ့လိုအများနဲ့ဂုံယူချင်အောင်အဲ့လိုမျိုးအများနဲ့စူးစမ်းရပါတော့ဖြစ်အောင်လုပ်မယ်ပြီးတော့မဖြစ်နိုင်ဘူးလို့ပြောထားတဲ့လူတွေကိုလည်းဖြစ်အောင်လုပ်ပြမယ်ဆိုတဲ့စိတ်နဲ့ပဲအများနဲ့စူးစမ်းရပါတော့ဆိုတော့ဒီကဟိုကိုအမားတွေကိုလှုပ်ပေးချင်တာလည်းအများကြီးရှိရတဲ့ကြောင့်မလို့အဲ့ဒီယုံကြည်ချက်နဲ့ပဲတစ်ခုတစ်ခုစူးစမ်းရပါတော့အငယ်တွေအကုန်လုံးကလည်းအကြီးစကားနားထောင်ရမယ်ဆိုတောင်းနေတောင်းပြောကြရယ်အကြီးတွေကလည်းအငယ်ကိုဆောက်ရှောက်အောင်မယ်ဆိုလို့အဲ့လိုမျိုးစိတ်ရှိရတဲ့ကြောင့်မလို့ဟိုဒီမောင်နှမလောက်အေးချမ်းတာဒီမောင်နှမပဲရှိရယ်ဟိုအမေတို့မရှိရတော့မှအကောင်းဆုံးလက်ဆောင်ပဲအကောင်းဆုံးအမွေပဲဒီအမတွေကအကောင်းဆုံးအမွေပဲကျွန်တော်လည်းအမတွေတည်းအကောင်းဆုံးအမွေဖြစ်တယ်လို့အမတွေလည်းကျွန်တော်တို့အကောင်းဆုံးအမွေပဲဒီမှာအိမ်မှာကျွန်တော်နေလို့ရှိရင်မျက်စိတ်ချမ်းသာမောင်ဆိုအဲအကုန်လုံးအချစ်ခံရတာလေအဲ့လိုမောင်နဲ့နေရာပဲနေရာမှမရှိဘူးဆိုချစ်တယ်ချစ်တယ်လေတော်တော်ချစ်အဟိုတော်တော်ချစ်တာဒီတရားပဲဆရာဆရာပါပါဒီတရားပဲရှိတယ်ဆိုဟမ်ချစ်အဲ့ဒီဟိုတဲ့ကောင်းလုံးချစ်တယ်သူမိမယူနေသူဟိုတဲ့ကိုမောင်လေးချစ်တယ်လို့လေသူမိမချစ်ရမှာပဲဟာအဲ့ဒီဘက်မှာတော့ကိုကိုပြေးသွားဆုံးဖြတ်ချက်ပေးထားပါတော့ဘရောမဝင်ပြီးတော့မဆွတ်ဖက်ဘူးကျွန်တော်လုံးတမျှအကုန်လုံးလက်ခံပေးရလက်ခံပေးရအဲ့လိုမျိုးပြီးတော့ကျွန်တော်ကမဟုတ်တာမလုပ်ဘူးဆိုတာတိနေတဲ့အကြောင်းမလို့ဘာပဲလို့လို့အဲကျွန်တော်လုပ်တမယ့်အကုန်လုံးလက်ခံပေးရအကောင်းမြင်ပေးရဆိုတော့ဒါကဒီလိုမျိုးစိတ်ချမ်းသာတာဘာမှလည်းမလေလို့မရတော့ဘာမှမလိုအပ်တော့ဘူးသိရမလားကျွန်တော်စိတ်ချမ်းသာဖို့အဓိကဆိုတော့မောင်နှမတွေအကုန်လုံးမိသားစုအကုန်လုံးစိတ်ချမ်းသာအောင်ပဲနေရကျန်တာကတော့ဘာဘူးမှမရှိဟုတ်